ဒီနေ့အတွက်မှတ်သားစရာစကားလုံးလေးက What did my son do for you says စကားလေးကိုကျွန်တော်တို့ကြားခဲ့ပြပါပြီဆောရ៍จั้นสาก็ဒီလိုပြောပါတယ်อดุดูผัดอย่างทาวระพยาธิจีรมูกินเนาะอารีแกบาญยอดเนี่ยชาติเป้พยาละบาเลุดดิแหละ ဘုသူ့အဖို့လောက်တလေလောက်ပြီးပြီလားဘာအမှုလဲကြီးတော်မှုဖြစ်တဲ့အတွက်ကျွန်တော်တို့ကြီးတော်အတန်နဲ့နောက်တစ်ခေါက်ပြန်ဖတ်ရအောင်အဲ့ကျမ်းပိုက်ကိုဘုကြီးတော်မှုကြီးတော်မှုကြီးတော်ဘုရားခြောင်ထဲမှာကျွန်တော်တို့ကစာဖတ်တဲ့ဟာလေးဖြစ်တဲ့အတွက်စတီယံမှာပေါ်လာတဲ့စာလေးကိုကျွန်တော်တို့ဖတ်တဲ့အရသာနဲ့ အနော်မားရန်သူစစ်တပ်ကြီးကလိုက်လာပြီးအရှိမပင်လေကြီးကလည်းခံနေပြီ <laughs> းရှေ့ဆက်သွားလို့လည်းလမ်းမရှိတော့ဘူး။အနောက်ကလည်းကိုယ့်ကိုတက်မဲ့လူကလိုက်လာပြီးဘာဆက်လုပ်အောင်မှမသိတော့တဲ့အချိန်မှာဖျားကအဲ့ဒီပင်လေကြီးကိုနှစ်ချမ်းခွဲပေးလိုက်လို့လမ်းပွင့်သွားပြီဆိုရင်အဲ့ဒီလူအချိန်မျိုးမှာကျွန်တော်တို့ဘယ်လိုအတန်နဲ့ဖတ်မလဲ။ကြီးတော်အတန်နဲ့ဖတ်မှာဖြစ်တယ်။ဒါကြောင့်မို့လို့လောကမှာဘာသာတရားတွေအများကြီးရှိတယ် any brother တရားတွေကအလုံးကဘယ်ပုံမှာမူတည်လဲဆိုရင်လူကဖခင်အတွက်ဘာလောက်တလဲဆိုတဲ့လောက်ဆောင်ချက်ပုံမှာမူတည်တယ်ဖခင်အတွက်ကိုဘာလောက်တလဲလူအတွက်ကိုဘာလောက်တလဲကိုယ့်အတွက်ကိုဘာလောက်တလဲဆိုတဲ့အရာပုံမှာမူတည်တယ်ဒါဗိမဲ့ဒီကနေ့ခရစ်ယာန်ရဲ့ထူးခြားချက်ဟာဘာလဲဆိုရင်ဖခင်ဘာလောက်တလဲဆိုတဲ့ပုံမှာအဓိကမူတည်တယ်ဒါကြောင့်အင်္ဂလိပ်လို့ဆိုရင်ဘာပြောလဲနောက်တစ်ခေါက်ပြန်ဖတ်ရအောင် the lord has done great things for us and we are filled with joy Pane myok chin ne pie one myok chin khan sa ya de adika chang ya ba le so yin tawara phaya ha ng a twet chi do mhu ko pyu bi so raw go ti jwan chin ga le la de so raw go tway ya ba de di de bat taw twen ma tway de lu ri ba de サンデー龍が場でや呼でれると見れたあかま。とどろ眠々は救するの像めとわじゃれ。だめ怪刺もしてば。ままみんやれちゃうもくるでฉิ่งじゃい。惨さ漁れ。丹身と慧念のがて。借た妙を露わってฉิ่งじゃい。膜みぜいれいめると漁れ。あくく夫匠ら、てや呼らなたん。ぴんめとわ怪刺もしく。 တပိမေကိုကမိသွားပြီမေကိုရဲ့ system ထဲမှာဖရာကအဲ့ဒီနှုတ်ကပတော်ကိုထည့်ထားပေးပြီလိုအပ်လို့လိုအပ်လာတဲ့အချိန်ကျရင်တန်ရှင်သောဝိညာဉ်တော်ကအဲ့ဒီနှုတ်ကပတော်ကိုကိုကိုပြန်ဖွင့်ပြပြီးတော့ကြုံတွေ့ရတဲ့အဖြစ်အပျက်ကနေအဲ့ဒီနှုတ်ကပတော်ဟာဖြစ်အောင်မြင်စေမေဖရာသခင်ဖြစ်လေဒါဟုကျွန်တော်တို့နားထောင်ပြီးသဘောပေါက်ထားဖို့ဖြစ်တယ်ဆရာတော်ကောက်ပြီးတရိရတဲ့လူရှိတယ်တရိမရတဲ့လူရှိတယ်ပြီးကြတဲ့ဘက်က yeah again talk about the we nga jet ka tan shin daw win yin daw ni sain daw wa myaw chin the joy given by holy spirit win yin daw a phyin ya de wa myaw chin ka mi any win yin daw a phyin ya de wa myaw chin so da belu ha le yesu chaung ya de ဝမ်းမြောက်ချင်းဖြစ်တယ်အခုကမ္ဘာလောကကြီးကိုကြည့်လိုက်ရင်ဝမ်းနေဆရာတွေစိတ်ပျက်ဆရာတွေအများကြီးကိုမြိသာစုကိုနဲ့တက်ဆိုင်နေတဲ့သူတွေအចောင်းစဉ်းစားရင်လည်းစိတ်ပျက်ဆရာတွေဝမ်းနေဆရာတွေအများကြီးပြန်ကိုအចောင်းကိုပြန်စဉ်းစားရင်လည်းเนาะမြတ်တော်ဘုရင်အသက်ကြီးလာရင်ကျွန်တော်တို့ပြောတတ်တယ်အသက်ကြီးလာပြီဆိုတော့เนาะဒီနေ့တော့တက်သေးခံချက်မှာအသက်ကြီးပြင်မဲ့เนาะအသက်ကြီးပြင်မဲ့ကျေးဇူးတော်ကြောင့် လန်လန်ဆန်းဆန်းတော့တော့လာလာနော်တကယ်တော့သူကကြွားတယ်ထင်မှာစိုးလို့ဒါထုတ်မပြောတော့ပါလှလှပပဆိုတာပါပါတယ်နော်အဲစေတော့ရှိသေးရဲ့ဆွေးအရာကိုကျွန်တော်တွေ့ရတယ်ဒါပေမဲ့ပြန်စစ်သားတဲ့ခါကျတော့ကျွန်တော်ရဲ့ကိုခန္ဓာအကြောင်းဆန်းဆန်းစစ်ပြည့်စရာကျွန်တော်ဒီနေ့မနေ့မှအဲ့ဒီပါဝါပွိုက်ညီပါလေလုံနေနဲ့ YouTube clip လေးတခုကိုကျွန်တော်အမှတ်မထင်သွားတော့စိတ်ဝင်စားပြီးကြည့်လိုက်တော့အမေရိကကအသက်35နှစ်အရွယ်လောက်ရှိတဲ့အမျိုးသမီးတယောက်အကြောင်း အဲ့ဒီအမျိုးသမီးကလူတက်မှုနဲ့တရားရင်ရောက်သွားတယ်ဘယ်လိုနီးเนี่ยတတ်တာလဲဆိုရင်ခလေးတယောက်ပေါ်မှာသူကလှဲအိမ်မိလာအဲ့လိုလှဲအိမ်မိလာအောင်ဘာဖြစ်လို့လဲလို့ကြည့်လိုက်တော့သူ့ရဲ့ကိုယ်အလေးချိန်ကပေါင်တစ်ထောင်ကျော်တယ်เนาะဒီမှာအခုဝရဲဆိုတဲ့လူတွေကဘာမှမဟုတ်စိတ်မပြတ်လဲเนาะဂျေးစူရောကြောင့်ဘီယာမတောက်ဖဲဝရနေတာချင်းမွန်းเนาะကောင်းပြီဆိုရင်အဲ့ဒီ ปောင်ตะทาวตุ้ยอกจาလေนี่ได้หวดตยามาเป็ดตุโกยีชูเปเรตั้นสินเปเรအကုံလုံးလုတ်เปเรအဲ့ဒီပောင်ตะทาวစားလို့မဝလေးဘူးသူကเนาะဆို့တော့သူตุโกခန္ဓာ य သူကြည့်ပြီးသူစိတ်ပြက်တယ်အခုဘဝမှာเนาะကြည်လိုက်ရင်စိတ်ပြက်เสียရတယ်ဝမ်းเนယ်เสียရတယ်အများကြီးရှိ အလောကြောင့်စဉ်းစားရင်စိတ်ပြည့်မယ်။ကြောင်းကြောင့်စဉ်းစားရင်စိတ်ပြည့်မယ်။ဟိုဟာစိတ်ပြည့်စရာဒီဟာစိတ်ပြည့်စရာ။ဘာကြီးပဲရှိနေနေစံစာပြောတယ်နော်။ကျွန်တော်တို့ကိုပေးတဲ့တန်ရှင်တော်ဝိညာဉ်တော်အားဖြင့်ပေးတဲ့ဝမ်းမြောက်ခြင်းဆိုတာဘသူကြောင့်ရတာလဲ။ယေရှုကြောင့်ရတဲ့ဝမ်းမြောက်ခြင်း။ကိုယ်ကပြောလို့ခြေထောက်ကောင်းနေတယ်ဂျေစုတော်ချူအောင်မယ်။ခြေထောက်ကျိုးသွားရင်လည်းဂျေစုတော်ကြောင့်အသက်ရှင်နေတာဂျေစုတော်ကြောင့်တည်သွားရင်လည်းဂျေစုတော်ကြောင့်ဘာကြောင့်လဲ။ အတက်ရှင်သည်ဖြစ်စေသေသည်ဖြစ်စေအနိုင်ဖြစ်စေအမြင့်ဖြစ်စေငါတို့သခင်ယေရှုခရီးအဖင်ရရတယ်ဖခင်သခင်ရဲ့မြတ်တာတော်နိုင်ငါတို့ကိုအဘယ်သူမှမကွာနေနိုင်ဘူးဆိုတာကိုသဘောပေါက်သွားရင်အဲ့ဒီယေရှုကြောင့်ရတဲ့ဝမ်းမြောက်ခြင်းဟာဘာနဲ့မှလဲလဲလို့မရဘူး။ကြောက်မီနောက်တစ်ခုကအဲ့ဒီကျွန်တော်တို့ဝမ်းမြောက်ခြင်းဟာဘယ်လိုဝမ်းမြောက်ခြင်းမျိုးလဲဖခင်နဲ့အဆက်အသွယ်ပြန်ရတဲ့ဝမ်းမြောက်ခြင်းလောကမှာဝမ်းနေစရာကောင်းနေစွာအဆက်အသွယ်ပြတ်ခြင်းဖြစ်တယ် နော်တခြားမပြောနဲ့တခါလေကျွန်တော်တို့ချစ်လူอยู่ท่าในဇณีမောင်นันเนี่ยတောင်တစ်ယောက်เนี่ยတစ်ယောက်အဆက်တွေပြတ်တဲ့အချိန်ရှိတယ်စကားမပြောခြင်းเนี่ยအချိန်မကြင်မနှတ်ဖြစ်တဲ့အချိန်တွေရှိတယ်အဲ့ဒီအချိန်တွေอ่ะစိတ်မကောင်းစရာဖြစ်တယ်နော်တချို့တွေမိသားစုเนี่ยအဝေးကြီးငယ်ငယ်ရဲရခလေးပြောက်သွားတယ်နော်ကျွန်တော်တို့မိသားစုကလေးမျိုးကနေရန်ကုန်ကိုပြောင်းလာတော့တားကြီးကလမ်းလျှောက်တက်ခါစားအွယ်တားငယ်ကတော့ရင်ဝင်ပိုက် နော်တာတာပဲရှိတယ်တာကြီးကတော့တော်တော်လေးတောက်တောက်တောက်ပြင်းနေ ಬಿ နော်ပြီးတော့มาตะมี้ก็ไบท์แท้มาโกဝင်ပဲရှိတယ်အဲ့ဒီအချိန်ကျွန်တော်တို့အစင်လာကြအစင်လာကြပြီးကျွန်တော်တို့မုံရွာရောက်တော့မုံရွာလည်းရောက်ပြီးတော့ကျွန်တော်တို့ရန်ကုန်ဆက်ဆင်းမှုအတွက်ကားဂိတ်မှာကျွန်တော်တို့အလုရှုပ်နေတဲ့အချိန်မှာကျွန်တော်ဇနီးတည်းလည်းတိတ်မနေဘဲကောင်းလို့ถ่ายပြီးတော့ตาငယ်လေးကိုချီပြီးถ่ายနေတဲ့အချိန်မှာဟိုးရှုပ်ရှုပ်ကြည့်လိုက်တော့တာကြီးอ่ะမရှိတော့ဘူးပျောက်သွားလားနော် ကျန်းစာမကတော့အငဲကောင်ပြောက်တော့အခုကအကြီးကောင်ပြောက်သွားတယ်နော်အဆဟာအဲ့ဒီအခုပြောတော့ကြီးစီယာနော်ကျွန်တော်ဘလောက်ခန်းစားအောင်လဲစဉ်းစားကြည့်မုံရွာမှာကြီးတော့ဟာလုံးဝရှာလို့မတွေ့ဘူးဟာတွားပြီလို့သွားငါဒါပေမဲ့ရှာရင်ရှာရင်ရှာရင်လည်းဘယ်ဟုတ်မလဲတာကြီးကတူကအဲ့ဒီမုံရွာမှာခိုးရီပေါ်တော့အဲ့ဒီငှက်ဒီကိုလိုက်ဖမ်းနေတာကနော်အဲ့တော့တဏီယာမှာအဲ့ဒီငှက်ဒီအချားလာမှာနော်တာကြီးကိုပြန်တွေးလိုက်တော့ ไอ้หลู่쫓ရတဲ့အချိန်မှာကျွန်တော်ခံစားရတဲ့ဝမ်းသာခြင်းဟာဘာနဲ့မှမတူဘူးတကယ်တမ်းကြာတော့လေဖျားသခင်ရှေ့မှာဖျားကပျောက်တာမဟုတ်ဘူးဘ누구ကပျောက်နေတာလဲကိုကပျောက်နေအဲ့ဒါကိုယ့်ကိုဖျားကပြန်ရှာလို့쫓သွားလို့ရတဲ့ဝမ်းမြောက်ခြင်းအဲ့ဒါတန်신တော်ဝိညာဉ်တော်ကပေးတဲ့ဝမ်းမြောက်ခြင်းเนาะပြီးတော့တစ်ခါအဲ့ဒီဝမ်းမြောက်ခြင်းဟာဖျားသခင်စီကစီးစင်းလာတဲ့ဝမ်းမြောက်ခြင်း အပြင်ကနေလှိုင်းနေဘလောက်ပဲထားနေပါစေအပြင်ကအချိန်တွေဘာကြီးဖြစ်နေလဲဖရာသခင်စီရင်နေဝမ်းမြောက်ခြင်းအစည်းစင်းနေကိုယ်အတွင်းနေကိုစီစင်းနေဝမ်းမြောက်ခြင်းနော်ဒါကြောင့် the joy of the lord လို့ပြောတာဖရာသခင်ရဲ့ဝမ်းမြောက်ခြင်းနော်နောက်ပြီးတော့နောင်တရပြီးပြောင်းလဲသွားတဲ့အချိန်မှာရတဲ့ဝမ်းမြောက်ခြင်းလူဟာမာမာနရှိနေတဲ့၍ကိုယ့်ကိုယ်ကိုအပြစ်သားဆိုတာကိုတေးသေးချာချာမမြင်တဲ့၍ နောင်ဒါဆိုတော့မရှိဘူးတမာတရားကိုတိတော်ပြီးတော့မှကိုယ်ကတခက်ကိုလုံ့ဝသုံးစားလို့မရတဲ့အပြစ်သားဖြစ်တယ်ဆိုတော့သဘောပေါက်သွားတဲ့အချိန်မှာအဲ့ဒါနောင်ဒါဖြစ်တယ်ပြီးတော့မှအော်ယေရှုသားလေးငါရဲ့ကယ်တင်ရှင်ဖြစ်တယ်ဆိုတော့သဘောပေါက်ပြီးတော့ယေရှုကငါ့ကိုကယ်တင်ခဲ့ပြီဆိုတော့သဘောပေါက်ပြီးတော့အသက်တာပြောင်းလဲသွားတဲ့အချိန်မှာရတဲ့ဝမ်းမြောက်ခြင်းဟာဘာနဲ့မှမတူဘူးအဲ့ဒါတန်ရှင်သောဝိညာဉ်တော်အာဖြင့်ရတဲ့ဝမ်းမြောက်ခြင်းဖြစ်တယ်နောက်တစ်ခုကအသက်စာဆောင်မှာ စည်ရင်ဝင်မှန်တိလို့ရတယ်ဝမ်းမြောက်ချင်เนาะတနေ့ကြလို့ရှိရင်တောင်းရင်မှာအတင်းဥစီရရကို့အတင်းသားရှင်းနေယူပြီးလာမယ်စောသိခင်ရှုကမင်းတို့စည်ရင်နေအကုန်လုံးဖယ်ထားလိုက်အဲ့ဒါလေးတော့ဝင်မှုเนาะဘာဖြစ်လို့လဲသူ့မှာသူ့စည်ရင်နဲ့သူရှိတယ်အဲ့ဒါအရေးကြီးဆုံးအခုကျွန်တော်တို့အတင်းတော်မှာအတူတူကတက်ကြတယ် ဒါပဲမဲ့တခင်ပြားရဲ့စင်းထဲမှာကျွန်တော်တို့ပါလာမှာပါလာအဲ့ဒါသိအရေးကြီးတယ်။ကောင်းပြီဒါဆိုရင်တခင်ပြားရဲ့စင်းထဲမှာကျွန်တော်တို့ပါရဲဆိုတော့ကိုသေချာသိပြီဆိုရင်အဲ့ဒီလောက်ပျော်စရာကောင်းတဲ့ဝမ်းမြောက်စရာကောင်းတဲ့အရာဘာမှမရှိဘူး။타ဝရအသက်ရှင်မဲ့လူနော်လောကမှာလူသေးတွေရှိတယ်လူရှင်တွေရှိတယ်။ရန်ကုန်မှာတင်းဆိုင်နေပြောင်း နော်တင်းချိုင်းနေခဏခဏပြောင်းတော့အရင်တော့ကြံတော့တင်းချိုင်းဆိုတာမြို့လေကောင်လို့ဖြစ်နေတယ်အခုအဲ့ရအနေပြောင်းတဲ့ခါကျတော့ကျွန်တော်တင်းချိုင်းပြောင်းတဲ့နေရာကိုသွားကြည့်တယ်တင်းချိုင်းအကနေပြတော့သူတို့အလောင်းနေပြန်ပေါ်နေပြန်ရွှေ့တဲ့ခါကျဘယ်လိုလှုပ်လဲဆိုရင်အဲ့ဒီအုတ်ဂူနေရာမှာအပေါက်ကလေးပဲဖောက်လိုက်တာဖောက်ပြီးတော့အဲ့ခွန်းနှစ်ရှစ်နှစ်သားအရွယ်လေးအဲ့ထဲကိုထည့်လိုက်တာအဲ့ဒီကောင်လေးဝင်သွားပြီတော့တခါတည်းဟိုမှာခေါင်းအယိုးကြီးကောက်လာပြီးလာပေးလိုက်လက်အယိုးကောက်လာပြီးလာပေးဟိုလူလာတခါတည်းအဲ့နဲ့ထုတ်ပြီးတော့တင်းချိုင်းအတိတ်ကိုရွှေ့ကြ อาจนจิ๋อลงอ่ะเสิมไม่กลางตะชู่จ๋าเราแลหมึกทาพี่ตื่นมาจากินอ่ะเปลี่ยนพอละตื่นยันนี้สุ้ยเนาะเออไอ้เบี้ยน้ามาจนฎมะเสียไอ้คริยตื่นยันนี้อูตาลวนอยู่แล้วฎมะเสียตะี่ยวเลยเบี้ยน้ามาชื่อจนบาผิดลูกดีตื่นยันนี้สุ้ยผิดล่ะแหดิต้ายท้าวะสุตูบาเปลเลยสุเสียเย่อ่ะดิหมูแท้มาอ่ะเตยได้ลูกดิท้าดาแท้ส่ายอัตถ์ชินในลูกดินี่ดาโปไม่กลางล่ะเรสุ้ยล่ะก้าวมาแท้เรตูอ่ะตูเปลเลยเลห่มไม่รู้หนูผิดสร้ออัตถ์ชินในลูกเนี่ยเตยได้ลูกสุข้วยจา အဲ <yy> um ့ဒီအသက်ရှင်တဲ့လူနဲ့သေတဲ့လူဆိုတော့အခုကျွန်တော်တို့ပြန်စမ်းသပ်ကျွန်တော်တို့အသက်ရှင်တဲ့လူနဲ့သေတဲ့လူဘယ်ဟာဖြစ်ချင်းလဲနော်အသက်ရှင်ပြီးတော့ဆင်းရဲသားဖြစ်မယ်သေပြီးတော့မီလီနာဖြစ်မယ်ဆိုဘယ်ဟာယူရမလဲနော်ကိုကရှင်နေပြီးတော့ဗောသူသေသွားတဲ့မီလီယံကိုကယူလိုက်မယ်ဆွဲပုံမျိုးဗောနော်ဆိုတော့ကဲအဲ့တော့ပြောစင်တာကအသက်ရှင်ချင်းသေချင်းဆိုတော့ပြောရင် တာကလောကမှာကျွန်တော်တို့မြင်နေတယ်เนาะအသက်ရှင်ချင်းသေချင်းဆိုတာမြင်နေရင်ထာဝရအသက်ရှင်ချင်းနဲ့ထာဝရသေချင်းဆိုတာရှိတယ်။ကောင်းပြီ။ကျမ်းစာတေချာပြောထားတယ်เนาะ။လိုက်စပါ။အသက်စာဆောင်၌စိရင်းမဝင်တော့သူစိရင်းမဝင်ဘူး။ရှိသမျှတို့ကိုလည်းစိရင်းမဝင်ဘူး။ဆက်စောပါ။ มันก็ได้เอออ่ะတော့တိတ်เจเจဆူလို့မကောင်းဘူးတူတူပဲဆိုပါနော်အသက်စာဆောင်နိုင်စင်းဝင်တော့သူရှိတမရတို့ကိုလည်းမိအိုင်တဲတို့ချပြလေ ਈ နော်တော့မီဖယားလို့မချစ်ဘူးလားလူကိုချစ်သလားမချစ်ဘူးလားဒါဆိုငရေတဲမှာချမလားချစ်သလားချမလား ကျွန်တော်တို့ကဘေးကနေဝဲနှမျောနေတာလားနော်ကျမ်းစာဘာပြောလဲအသက်စာဆောင်၌စည်ရင်းမူဝင်သောသူရှိသမျှတို့ကိုလေမိအိုင်တဲသူဟောချရစောင်းအောင်ပြုပ်ပါမိအိုင်တဲသူမိအိုင်တဲသူချပြည့်လီဤတမန်တော်ကြီးယောဟန်ကိုဘုရားသခင်ကနောင်ဖြစ်မယ့်အရာကိုအခုဖြစ်နေသလိုမြင်အောင်ကိုသူ့ကိုဖော်ပြခဲ့တာဖြစ်တယ် မိရင်တဲသူချပြလေဤချလာမချဘူးလားချစ်တလားမိရင်ထဲမှာချတလားချိရင်ဘာဖြစ်လို့ချလာလဲအဆင်းစားစရာရှိတယ်အဖြစ်အရှင်းရှင်းလေးပါပဲကောင်းတယ်ဆိုးတယ်လေးချောတယ်လှတယ်အဲ့ဒါလေးဘာမှမပြုံးအသက်သာဆောင်၌စည်ဝင်သောသူရှိသည်မြောက်ကိုဘာလို့တလဲမိရင်တဲသူချပြလိမ့်ဥပမာကျွန်တော်အိမ်မှာ ထမင်းစားဖို့ပြင်ဆင်နေတဲ့အချိန်မှာထမင်းစားပွဲပေါ်ပိုးထတကောင်တက်လာခင်းကျွန်တော်တို့ဗါလုံတယ်။ဟိုဘီကျွန်တော်တို့ထမင်းစားဖို့ပြင်ဆင်နေတဲ့အချိန်မှာထားပါတော့เนาะဦးကြောင့်တို့အန်တီယမင်းတို့ဝင်လာတယ်ဆိုရင်ကျွန်တော်တို့ဗါလုံလား။ဟားဟားဆို အဲအကုလို့မြေမြန်ပြန်သိရင်ဟိုမှာလာကုန်ပြီဆိုပြီးတော့နော်အဲ့ဒီလိုတော့လုံးမှာမဟုတ်ကျွန်တော်တို့မလုပ်မလဲဟာသူတို့ကတော့မလုပ်မလဲဖိတ်ခေါ်မယ်လာစားဖို့ဒါပေမဲ့အဲ့ဒီအချိန်မှာပျွဲစိတ်တီပိုးဟတ်တီတက်လာမှာဆိုရင်တော့ဟမ်ဟာတော့ वेज ကြီးအဲ့ဒါရောက်လာတော့ဆိုပြီးတော့လက်ခံမှာမဟုတ်ဘာဖြစ်လို့လဲပိုးဟတ်တီပျွဲစိတ်တီကကျွန်တော်တို့မိစေဖြစ်လက်ခံထားမဲ့စရင်ထဲမှာသူတို့မပါဘူး ကတော့လူရဲ့ဖြစ်ငါအဲ့ဒါနော်လူရဲ့ဖြစ်ငါဖခါလက်မခံနိုင်တဲ့အခြေအနေမှာရှိနေတယ်အခုကျွန်တော်ပဲပြောတာတစ်ခါလေကျွန်တော်တို့ကထင်တယ်ငါတို့ကဖခါကိုလက်မခံနိုင်ဘူးငါတို့ဖခါကိုမယုံကြည်ဘူးလို့လူသဘောအရဖြစ်နေရတာဘာကြောင့်လဲဆိုရင်ဖခါကကိုယ့်ကိုလက်မခံလို့ဖြစ်နေတာနော်အဲ့ဒီလိုဖြစ်နေရတဲ့အခြေအနေတွေဒီဝန်းဟင်းစရာကောင်းတယ်နော်ညာငုံမှကျွန်တော်တို့ကြည်လိုက် มีตโจเร่เสร็จสีเดโกตိတ်ฉิดเตตาตะมีเลรีมีบะรีญีกုံบองนมารีเอลีมีตโจเร่เสร็จแท้ကိုကျွန်တော်တို့บ่လို့เตละแท้เลยอ่ะไม่ฉิดล่ะบ่ဟုတ်บ่ผิดโหลละไม่ฉิดโหลล่ะไม่ผิดโหลล่ะไม่ผิดโหลว่ะตိတ်ฉิดပါเลยแต่แมะไม่ผิดโหลไม่ผิดโหลสอรอตูบ่ผิดนี่เลยสอรอเตหนีต่อจ่องผิดเด ဒီကနေ့ကျွန်တော်တို့တရားစီရတဲ့တားမှာလဲဝိညာဉ်အသက်တင်နေတဲ့လူဟာအသက်ဆာဆောင်မှာစည်ရင်ကိုမဝင်ပါဘူးအဲ့လိုစည်ရင်မဝင်တဲ့အတွက်ကြောင့်မလို့ဝမ်းနေစရာကောင်းတယ်အခုယေရှုလောကကိုလာခြင်းဒီကျွန်တော်တို့ကိုအသက်ပေးဝလာခြင်းဖြစ်တယ်ငါဟာလန်းခ í ဖြစ်တယ်တမန်တော်ဖြစ်တယ်ပြီးတော့ပါလဲအသက်လည်းဖြစ်တယ်လို့ပြောပြီးပြီအဲ့တော့အဲ့ဒါကိုကျွန်တော်တို့သဘောပေါက်သွားပြီဆိုရင်ကျွန်တော်တို့ခန်စားရရှိသွားပြီဆိုရင်ဝမ်းသာစရာအကောင်းဆုံးကကျွန်တော်တို့ဒီအသက်ဆာဆောင်မှာစည်ရင်ဝင်တယ်အဲ့တော့စည်ရင်ဝင်တယ်ဆိုတော့နောက်မှသိရမှာလား မဟုတ်အခုခကြဲကတိခွင့်ရဲ့အဲ့ဒါဟာဝန်သားဆီအကောင်းဆုံးဖြစ်တယ်။ကောင်းပြီနော်နောက်တစ်ခါကြာတော့ကျန်းစာအုပ်တုတ်ဒီမှာထားမယ်။ဒီဘက်မှာကရွှေတွေငွေတွေတင်ထားမယ်။အဲ့ဒီနှစ်ခုထဲမှာဒီဘက်ကကျန်းစာအုပ်ဒီဘက်ကရွှေငွေစိုက်တာရွေးပါဆိုရင်ဘယ်ဟာရွေးမလဲ။ ဟမ်ဘယ်ာရွေးမလဲ။เนาะယောသားစွာနဲ့ဝန်ခံမှာပဲဟာရွေးမလဲ။ဟွန်းเนาะစန်းစာတော့အဝေးကနေစိတ်မှန်းတဲ့အဲတခြားကလာတာရပါတယ်အဲ့ရွှေငွေယူသွားပြီးအဲ့ရွှေငွေနဲ့စန်းစာအုပ်တွေထပ်ပြီးတော့ဝယ်မယ်။မဟုတ်ဘူး။စန်းစာပြောတယ်။ဘုရားသခင်ရဲ့အစေကိုလကောက်လောကီစည်းစိမ်ရဲ့အစေကိုလကောက် ပါလို့လိုမရဘူးလေတခင်းနှစ်ဥရဲ့အစီကိုလုံးဝခံလို့မရဘူးเนาะအဲ့တော့ကျွန်တော်တို့ကလောကပစ္စည်းဥစ္စာကပေးလို့ရတဲ့ဝမ်းမြောက်ခြင်းကိုကျွန်တော်တို့ကလိုချင်နေဆိုရင် lifestyle အတစ်မျိုးအဲ့တော့ကျွန်တော်တို့ပြောရခင်ကြရာကဲရွှေငွေယူမလားစံသာဥယူမလားဆိုရင်တော့အပြေးအတစ်မျိုးဖြစ်တယ်။သူနီးလောက်မှာကျွန်တော်တို့အသက်တာတွေတော်တော်များများကိုပြောင်းပြီးဆန်းစစ်ကြည့်တဲ့အခါဘုရားသခင်နှုတ်ကပတ်တော်ကိုရဖို့ ਨੇ လောကအရာကိုရဖို့ဆိုရင်ကျွန်တော်တို့ရဲ့ခရအကိုပို့ရွေးတယ်လေ။အဲ့ကိုကျွန်တော်တို့ပြန်ဆင်ကျင်ဖို့ဖြစ်လိမ့်မယ်။ဒါပေမဲ့တကယ်တကယ်ကျတော့စန်းစာပြောတဲ့တန်ရှင်သောဝိညာဉ်တော်ကပေးတဲ့ဝမ်းမြောက်ခြင်းစွာရွှေငွေပစ္စည်းလုံးဝမရှိရင်နေပါစေ။ဦးမဆိုသွားဆိုကျွန်တော်တို့ခန်းနာထဲဝတဲ့မင်္ဂလာဆောင်ဝဲအဲ့ခံပွဲတွေပါတွေသွားမယ်ဆိုရင်ကျွန်တော်တို့ဘာလုပ်တယ်လဲ။ရွှေငွေတွေဝေ့ကြတယ်။အစစ်လားအတုလားတော့ မတ်တေးတခါလေအတူတရအောင်ပူပြောင်နေသေးတယ်နော်ဆိုတော့အဝစ်ချအဲ့ဒီဝစ်ချင်းကဘာဖြစ်စီလဲကိုယ့်ရဲ့စိတ်ကိုလုံကြုံစီတယ်လူများအထင်မသေးတော့ဘူးဆိုတဲ့အရာနဲ့တွားတော့ပါနော်အကောင့်မီတူတော်လေးပဲနော်တူတော်လေးပဲအခုကျွန်တော်အရင်လေတစ်ခေါက်ပြောကြည့်ပါရစေဒီအင်္ဂလန်မင်းသားမင်းလာဆောင်တဲ့အခါမှာနော်အဲ့ဒီသတို့သမီးဘာဆွဲချိုးဆွဲတယ်လဲ ပါမမဆဲသူဟာအင်္ဂလန်ပြည်ရှင်မင်းသားရဲ့သတို့သမီးဖြစ်တယ်ဆိုတော့ဖြစ်ချင်းကသူ့ကိုဘာဖြစ်စီလဲလုံကျုံစီတယ်ပါမထပ်ဆွဲစရာမလိုဘူးဒီနေ့ကောင်းကင်ရဲ့မြေကြီးဆက်ကြော်လာခတ်သိန်းတော့အရာကိုဖန်ဆင်းတဲ့ဘုရားသခင်ရဲ့သားသမီးဖြစ်ပြီဆိုရင်ပြီးပြီပါမမလိုဘူးထပ်ပြီးအပေါ်ကနေပါမနော်အခုလူတွေသိတ်ဆုံးဖြတ်တယ်လူတွေသုံးဖြတ်ချက်ကပါလဲဆိုရင်နော်ကျွန်တော်အမေရိကရောက်တုန်းက ลุนเนี่ยออกสกาပြောနေတာကြားလေအာသူအဆင့်တန်းသိချင်းသူစီးလာတဲ့ကားကိုကြိပါလားသူနေတဲ့အိမ်ကိုကြိပါလားသူဝတ်တဲ့အဝတ်အစားကိုကြိပါလားဆိုတော့ကျွန်တော်တို့သူတို့ပြောနေတဲ့စကားကိုကြိနေတယ်သူတို့အဆင့်တန်းကိုသဘောပေါက်သွားပြီเนาะဆိုတော့ပြောကျင်တာကเนาะဒီကနေ့တကယ်တကယ်တန်ရှင်တော့ဝွင့်ရောပေးတဲ့ဝမ်းမြောက်ခြင်းဆိုတာအပြင်လူတွေကကြိတယ်ကသူတို့ဘာမှမရှိဘူးသူတို့ဘာမှမရှိဘူးແມယ်သူတို့ပြောနေလေဝမ်းမြောက်နေအဲ့ဝမ်းမြောက်ခြင်းနေရာဘယ်လာလဲဆိုတော့ကိုစဉ်းစားမယ်ဝမ်းမြောက်ခြင်းမျိုးဖြစ်တယ်နောက်တစ်ခုကပါ ဒုက္ခရှိတဲ့ခံရတဲ့အထဲကကိုကဝမ်းမြောက်နေတာเนาะဘာဒုက္ခမှမရှိလို့ဝမ်းမြောက်နေတာတော့သိမထူးဆန်းဘူးလေဒါပေမဲ့ဒုက္ခရှိတဲ့အထဲမှာကိုဝမ်းမြောက်နေတာနာကျင်တဲ့အထဲမှာကိုဝမ်းမြောက်နေတာအဲ့ဒါကတန်ရှင်သောဝိညာဉ်တော်ကပြီးတဲ့ဝမ်းမြောက်ခြင်းဖြစ်တယ်เนาะအခုကျွန်တော်တို့ငယ်ငယ်ကเนาะအိမ်မှာကျွန်တော်အဖေအဆိုးရလာကစားဆိုတော့ ကျွန်တော်တို့မိသားစုရဲ့ဝမ်းမြောက်ခြင်းကပဲပုံမှန်မူတည်လေအဖေကလာကထုတ်လာရင်အမေကိုပတ်စံနေပေးလိုက်အဲ့တော့လာကထုတ်ခါစားဆိုအမေရဲ့ပတ်စံအိတ်ကဖောင်းနေတဖြည်းဖြည်းနဲ့ပိန်သွားအဲ့တော့ကျွန်တော်တို့မိသားစုရဲ့စိတ်ချမ်းသာမှုကပဲပုံမှန်မူတည်လေဆိုရင်အဲ့ဒီပတ်စံအိတ်ရဲ့ပိန်ခြင်းဝှခြင်းပုံမှန်မူတည်လေပြီးရင်ကျွန်တော်တို့စိတ်ချမ်းသာပျော်ရွှင်မှုကစမ်းမာခြင်းမစမ်းမာခြင်းပုံမှန်မူတည်လေအချင်းနေကောင်းခြင်းမကောင်းခြင်းပုံမှန်မူတည်လေဒါပေမဲ့ ဒီကနေ့တန့်ရှင်းတော်ဝိဉ္ဇဉ်တော်ကပေးတဲ့ဝံယောက်ချင်း ਆ ကြတော့အဲ့ဒီဒုက္ခဆင်းရဲခံနေခြင်းမှာဘင်လင်ဝံမြဘာဖြစ်လဲဒုက္ခဆင်းရဲခြင်းသည်ဒီခံခြင်းကိုပြုစုတတ်ဤဒီခံခြင်းသည်လဲတက်သေးထင်ရှားခြင်းကိုပြုစုတတ်ဤလို့ပြောပါလေနော်အဲ့ဒါကဝံယောက်ချင်းကောင်းပြီနောက်တစ်ခုကဆာလန်တရမှာပြောတယ်ထာရဖျားရင်အမှုတော်ကိုဘယ်လိုဆောင်ရွက်ရမလဲ ဝမ်းမြောက်စွာဆောင်ရွက်ရမယ်လို့ပြောတယ်เนาะတခါလေကျွန်တော်တို့ဆောင်ရွက်ကြပါလေမနေ့ကြိုးစားပြီးဆောင်ရွက်နေရတာဖြစ်တဲ့အတွက်တခါလေးကြာရင်ဘာဖြစ်လဲဝမ်းမမြောက်နိုင်ဘူးမောပီးပြန်လာเนาะမောပီးပြန်လာတဲ့စိတ်ပျက်ပြီးပြန်လာလေပြီးရင်ပိုဆိုးတာကကိုယ်ကကိုယ်လှုပ်နေတဲ့အချိန်မှာကိုယ်လှုပ်လို့မလှုပ်တဲ့လူတွေလှုပ်တင်တဲ့လောက်မလှုပ်ဘူးလို့ထင်တဲ့လူတွေကိုတွင့်ရင်ပိုပြီးတော့စိတ်ထဲမှာဝမ်းမမြောက်နိုင်တော့ဘူးတိုးတော်လေအခံကဝမ်းမြောက်တဲ့စိတ်ဖြစ်ရ ဝမ်းမြောက်တဲ့စိတ်ဖြစ်ရမယ်အခုကျွန်တော်သဘောကြတာကချင်းစကားနဲ့ဆိုရင်ဝမ်းမြောက်တန်တဲ့ဂျေစုတင်တာကဇာခာတလုံးနဲ့ပဲเนาะဂျေစုတင်ခြင်းနဲ့ဝမ်းမြောက်ခြင်းဟာအတူတူပဲเนาะကောင်းပြီထုံးနည်း၎င်းပဲတကယ်တော့ကျွန်တော်တို့ဘုရားသခင်မှုတော်ထဲမှာတီရောက်စွာပါဝင်သိင်းတဲ့လောက်မပါဝင်သေးတာဘာကြောင့်လဲတိတ်ဂျေစုမတင်သေးဘူးဘုရားသခင်ကိုတိတ်ပြီးဝမ်းမမြောက်သေးဘူးဆိုရယ်သဘောဖြစ်တယ် အဲ့တော့ဖရားတခင်မှုတော်ကိုဝမ်မြောက်စွာနဲ့ဆောင်ရွက်ဖို့အတွက်တန်ရှင်သောဝိညာဉ်တော်ကပေးတဲ့เนาะဝမ်မြောက်ချင်းကဖရားသခင်နဲ့ဆိုင်တဲ့ကိစ္စတွေကိုဆောင်ရွက်ဖို့အတွက်တွန်းအားပေးတဲ့ဝမ်မြောက်ချင်းဖြစ်တယ်เนาะနောက်တစ်ချက်ကကြာတော့ပါလေနှုတ်နဲ့ပြောလို့မျိုးကျွန်တော်တို့နှုတ်ဆိုတာပြောလို့တိတ်လွယ်တယ်เนาะလကပားဟာရတယ်အခုရောက်ပြီဘဇက်ကပြောလိုက်လို့ရတယ်เนาะပိုက်ဆံဘယ်လောက်ရှိလဲငါတန်း300ရှိတယ်ပြောလို့ရတယ်ဘဇက်ကเนาะ ภาษาสุดาเปียวလိုတိတ်မြည်ဒါပေမဲ့အဲ့ဒီဘာသာတောင်ကတောင်မတန်ရှင်သောဝိညာဉ်တော့ပေးတဲ့ဝမ်းမြောက်ခြင်းကိုကြာတော့ဘယ်လိုမှပြောလို့မမှီဘူးတဲ့မပြောတတ်ဘူးအแทမှာဝမ်းမြောက်နေတာအแทမှာဝမ်းမြောက်နေတာเนาะအဲ့တော့အဲ့ဒါနှုတ်နဲ့ပြောလို့မမှီနိုင်တဲ့ဝမ်းမြောက်ခြင်းနောက်တစ်ချက်ကကြာတော့ဘယ်သူမှလူယူဖြစ်စည်းခြင်းကမတတ်နိုင်တဲ့ဝမ်းမြောက်ခြင်းသခင်ရွှေအဲ့ဒါပြောတာမင်းတို့ဝမ်းမြောက်ကြာလိမ့်မယ် nga bian shin la me mino ne nga la twe me a lo shin bian that myaw taw du tho a shin ne twe de khan ma ya de wan myaw chin di betu ma lu yu phesii lo ma ya nai de wan myaw chin lo naw jan sa byo de kaw mi ke ai wan myaw chin ni go di ni chan lo aneng ngae set byo wa ma wan myaw chin ne patet yin ma ya shi ka de tu de ဒါကိအရှုရောက်လာပြီမဲ့အဲ့ဒီဝမ်းမြောက်ချင်ကိုမယရှိခဲ့တဲ့သူတွေရှိတယ်ပြီးတော့အပေါ်ယံပဲယာရှိခဲ့တဲ့သူတွေဖြစ်တယ်နောက်တစုကကြတော့အမှန်ယာရှိခဲ့တဲ့သူတွေအဲ့ဒီအုပ်စုထဲမှာကျွန်တော်တို့ကဘယ်အုပ်စုထဲမှာပါလဲဟုတ်တယ်ဆရာပြောနေတဲ့ဝမ်းမြောက်ချင်ကိုသဘောတရားတော့နားလည်ပြီဒါပေမဲ့လက်တွေ့တော့မရသေးဘူးဆိုတဲ့သဘောလားအပေါ်ယံတော့ခံစားဘူးလေဆိုတဲ့သဘောလား တကယ်နှစ်နှစ်ကာကာရသလားလို့ကျွန်တော်တို့ပြန်ပြီးစဉ်းကျင်ဖို့ဖြစ်တယ်ဒါဆိုရင်ကျွန်တော်တို့ပထမမယရှိခဲ့တဲ့သူတွေအကြောင်းစဉ်းစားမယ်သခင်ရှုမေးဖွားတဲ့ချိန်တုန်းကဘယင်လုတ်ခဲတဲ့သူကဘာတူလဲဟေရိုမင်းဟေရိုမင်းကကစီးစိန်ရှိတဲ့ရာဓူးရှိတယ်။ तू က तू သွေးသားတက်မှတ်တဲ့အရာမှန်တယ်ဗျာဘာတစ်ခုမှမငင်းမှု तू က तू လုတ်ချင်တာအကုန်လုံးလုတ်ခဲတဲ့သူဖြစ်တယ်ကြွယ်ဝချမ်းသာတဲ့သူလဲဖြစ်တယ်ဒါပေမဲ့ तू ဟာ တခင်ယေရှုအားဖြင့်ရရတဲ့ယေရှုကြောင့်ရတဲ့တန်ရှင်သောဝိညာဉ်တော်ကပေးတဲ့ဝမ်းမြောက်ခြင်းကိုသူ့ဘဝမှာမခံစားခဲ့ရဘူး။စိတ်ထဲမှာမနာလိုဖြစ်တာနဲ့နာကျင်တာနဲ့မဟုတ်တာတွေရှောက်လောက်တာနဲ့ပဲသူ့ရဲ့အသက်တာအချိန်ကုန်သွားတယ်။ကောင်းပြီ၊ तू ကတော့ဘုရားတရားမရှိလို့ထားလိုက်။အခုဂျန်ဒတ်ဒီပါရီရှဲတွေတခင်ယေရှုနောက်ကိုအမြဲတမ်းလိုက်ပြီးတော့ပြဿနာရှာနေတဲ့အုပ်စုတွေရှိတယ်။ အဲ့ဒီအုပ်စုတွေကကြာတော့အုပ်စုတွေမှာနှစ်စုရှိတယ်။တစ်စုကပါရိရှယ်နောက်တစ်စုကသတုကေပါရိရှယ်တွေကတော့နောင်တမလုံးမှာကောင်းနေကောင်းငင်မှုရောက်ဖို့ကြိုးစားနေတဲ့သူတွေဖြစ်တယ်။သတုကေတွေရာကြာတော့နောင်တမလုံးမှာကောင်းငင်ရောက်ဖို့အေးမကြည့်နောင်တမလုံးဆိုတာလည်းမရှိဘူးဘာလို့မှမြင်ရတာလည်းမဟုတ်ဘူးเนาะဒီလောကမှာနေတော့ကောင်းကောင်းနေရဖို့ကောင်းကောင်းစားဖို့ပို့ပြီးအေးကြီးတယ်လို့တတ်မှတ်ထားတဲ့လူတွေအဲ့ဒီလူစုတွေទីတခေရစု လာခဲ့ပြီမဲ့တခင်ရွှို့ကိုတို့ကဲတင်ရှင်မာမသိဖျားမှာမသိတို့နဲ့ဘယ်လိုဆိုင်မှာလဲမသိလို့တို့ကအများတိုင်းရှုတ်ထွေးခြင်းနေမနာလိုခြင်းနေအကွက်စင်ခြင်းနေကိုယ့်ရဲစူးစားအထုတ်မှုနေကိုယ့်ကိုကိုအာကိုခြင်းနေတွေနဲ့အချိန်ကုန်သွားပြီတော့အဲ့ဒီဝမ်းမြောက်ခြင်းကိုမရခဲ့ဘူးခမ်းမှတ်ကြီးပါအဘသူပြင်မလဲဟာယူရရှိကယောက် မနဲဂျီရက်စက ਾਇ ဂကကြတော့ဟီရိုမင်းလူသခင်ရှုကိုလိုက်ရှာပြီးသတ်မဲ့သူရောမဟုတ်ဘူးပြီးတော့ကျန်တဲ့ဖြာရီရှဲရီလူဝေပန်နဲ့လူမဟုတ်ဘူးသခင်ရှုနောက်ကိုတပည့်တော်အဖြစ်နဲ့ကို၃နှစ်ခွဲလုံလုံလိုက်တဲ့သူဖြစ်တယ်ဒါမဲ့သူ့ဘုရားပဲလို့အဆုံးသက်သွားတယ်ဟောကောင်းမပါဘယ်ပြောကြည့်ပါသူ့ဘုရားဝမ်းမြောက်ခြင်းနဲ့အဆုံးသက်လာဝမ်းနေခြင်းနဲ့အဆုံးသက်လာ แกเนปอกคานี่อะระตติปันเนาะตติปันเนาะติ้นท่องเปะตะมันดอรောင်မဟုတ်ဘူးติ้นท่องเปะဒါပေမဲ့ तू อะနှုတ်ကပတ်တော်ကိုเยี้ยရင်စွာเยชูเจ้าฮေါ်ပြောတဲ့ခါမှာหลูရီယတူကိုဘာလို့လုပ်တယ်လဲแกเนပောက်တယ်အဲ့လိုแกเนပောက်တဲ့အချိန်မှာအဲ့ဒီပောက်တဲ့လူរីအာလုံးကို तू ဘာလို့လုံးနိုင်တယ်လဲခွဲလှ่นပြီးတော့သူတို့အတွက်တော့ subset down ပေးတယ်လူရင်းငါကိုแกเนပောက်နေတယ်ဟာဖျားအတွက်ငါဒီလောက်သက်ရှင်နေတာတော့ฮေါ်ပြောနေတာတော့မငါဘာဖြစ်လို့အဲ့လိုဒုက္ခတွေခံရလဲလို့ तू မငြီးပဲနဲ့ သူကအဲ့ဒီလိုဂဲရီနဲ့အပေါက်ခံနေရတဲ့အချိန်မှာပင်လေသူရင်ထဲမှာရှိနေတာကဝမ်းแหนခြင်းလားဝမ်းမြောက်ခြင်းလားအေးဒါပေမဲ့ယုဒရှ်ကရောကတော့အဲ့ဒီလိုမဟုတ်ဘူးဝမ်းแหนခြင်းနဲ့အဆုံးတတ်သွားတယ်သူဘဝဟာနော်ဆိုတော့ယေရှုနောက်ကိုလိုက်ပြီးတော့တကယ်ကိုသူဟာဆောင်ရွက်ခဲ့တဲ့သူဖြစ်ပေမဲ့သူဟာအဲ့ဒီတန်ရှင်သောဝိညာဉ်တော်အဖြစ်ရတဲ့ဝမ်းမြောက်ခြင်းကိုလုံးဝမခံစားခဲ့ရဘူး now တက်ဖွဲ့ကျွန်တော်ပြောမယ်အပေါ်ရံခန်းစားခဲ့တဲ့သူတွေတခင်ရှုတရားဟောပြီးဆိုရင်ပြိတ္တာနဲလာများလားဘာဖြစ်လို့လဲဘာဖြစ်လို့လဲဟမ်အဲအစားတွေတကိုးတွေခဏထားလိုက်အောင်အဲ့ဟာတွေအပြင်ယေရှုစကားပြောတာကိုကဘာဖြစ်လဲသူတိတ်ပြီးတော့အယံနဲ့နဲတဲ့ဓမ္မအတွေ့ခေါ်ကြီးတွေကိုပြောလာမဟုတ်ဘူးเนาะ စာတက်ပေတ ah, um no? ah, no? e ဲ ne, ့ကြမ်းတက်ပုတ်ကိုကြီး၄လေနဲ့နဲ့ဆိုင်ဆိုင်ကြီးတွေပြောနေတာမဟုတ်ဘူး तू อ่ะบาပြောเลยซูอ่าမျိုးစីเจ้တဲ့သူ ये ဥမာလေးပြောလိုက်เนาะอ่าပြီးရင်สบ้าပင်เนี่ยအเจ้าပြောလိုက်ပြီးရင်ငှက်တွေအเจ้าပြောလိုက်เนาะအဲ့ဒီလိုねยูโยကလေးเนี่ยရှင်းရှင်းလေးเนี่ยတဲ့တဲ့ပြောတော့လူတွေอ่ะအဲ့ဒါနားလဲတော့သိစိတ်ဝင်စားတာပဲအ යන් စိတ်ဝင်စားတဲ့ယေရှုစကားပြောတာနောက်ထပ်လောသိကောင်းနေဆိုပြီးลาတယ်နောက်တစ်ခုอ่ะအဲ့ဒါတွေမ까ဘူးတရားဟောတာจาသွားလို့ byte สายนလည်းမဟုတ်သေးလေ อาดาเมกาบูเนาะณซ้อซวยได้ลูกดิโกเลยอาเนี่ยทุบไปเด้ไม่จำมาได้ลูกดิเลยฮ่าตึ๊กใสဝင်ซ่าอဲတော့เยชูยกတဲ့နေးမှာလူอเมเรนซีတယ်အဲ့ဒီอเมเรนซีရဲ့အချိန်မှာအဲ့ဒီลาเดดีปရိသက်တီဟာတန်ရှင်းသောဝိညာဉ်တော်ကပေးတဲ့ဝမ်းမြောက်ခြင်းကိုတို့ရလာမရအောင်လားဟမ်တို့ဝမ်းမြောက်ခြင်းရလာမရအောင်လားရတယ်ဘယ်လိုပဲရလဲအပေါ်ญา เยซูแลพั้นกันตัวอ๋อไม่ศิโรล่ะนอกซုံးจ้ะรอตู้โกก้าได้หมดมาตับปลาโหลตองเปลี่ยนบีเอล่ะเปล่าอปอยันไม่ย่าได้ลูกริอ่ะนี่พยาถูกชี้ม้วนในคามาอายาปายาชี้ม้วนไล่ภิญพยาถูกจ๋งเซ้ละคาเปลี่ยนบีรอจ๋งเซ้ไล่เนี่ยผิดตัดเด่เอดาหาอปอยันย่าชิเจนผิดเด่เข้ามั้ยเนาะที่พระฎัตติดิแลตรุมุ้งนี่ซายาเด่ ဒါပေမဲ့အဲ့ဒီဝမ်းမြောက်ခြင်းကိုသူတို့ဘယ်လိုရလဲအပေါ်ရမေးရတော့တယ်အပေါ်ရမေးရတော့တယ်နောက်တယောက်ကျွန်တော်ပြအောင်မယ်ခံမှန်းကြည့်ပါအပေါ်ရသူများနဲ့မတူထူးထူးခြားခြားအခွင့်ဒုခံရတဲ့ပုံစံတယောက်ကပွားအောင်မာသူတယောက်ပဲရှိတယ်အခွင့်ဒုခံရတဲ့ပုံစံ ဟမ်ပေဒီူမဟုတ်ကာတိုင်းမော်ကကာတိုင်းမော်ကဓမြကြီးက तू आ အပေါ်ရန်ရသွားလားအမေကာတိုင်းမော်ဓမြကြီးကအပေါ်ရန်ရသွားလားဟာတကယ်ရသွားလားအဲအဲ့လိုပြောလိုက်တာ ਨੇ မဟုတ်ဟိုဘက်ကတယောက်လူအဲသွားပြောမယ်เนาะရှောင်းမွှီးနဲ့ရောင်းမချနဲ့เนาะဟိုဘက်ကတယောက်ကအပေါ်ရန်တောင်း မရဘူးလုံးဝမရအောင်အွန်စီရပလောက်ကောင်းလဲနော်သခင်ယေရှု ਨੇ သူထေတောင်တေကံနီးနေပြီးအသက်ထွက်တော့မယ်ဘီးမှာရှင်ပြီးတော့ဟိုပဲလောကကတိုင်းမှာသခင်ယေရှုရှीနေပါယဲ့ ਨੇ ယေရှု ਨੇ ဆိုင်တဲ့ဝမ်းမြောက်ခြင်းကိုလုံးဝမရသွားဘူးတစ်ခက်တစ်ယောက်ကတော့တေကံနီးဖြစ်တဲ့ဘာမှမျိုလင်းချက်မရှိတော့ဘူးဒါပေမဲ့နောက်ဆုံးအချိန်မှာသူဘာနဲ့အဆုံးသတ်သွားလဲဟာတေပြောပြီးဆိုတော့ဝမ်းမြောက်ခြင်းနဲ့အဆုံးသတ်ပြီးထွက်သွားတာနော် <table> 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 သမနောတောမအိန္ဒိယထီရောက်ခဲ့ပြီးအေဝင်ကြီးတရားဟောပြောပြီးလှုပ်ရှားခဲ့တယ်လို့ယာစွေမှတ်တမ်းတွေရသေးရတယ်တကယ်ကိုရသွားတာဝမ်းမြောက်ခြင်းတောမဒါပေမဲ့အဲ့ဒါတောမမဟုတ်ဘူးအဲဘာရဘာနော်ဒီပဲအုပ်စုကတော့ရှယ်ပဲယူရတ်ကာယုဆိုလဲသူတို့ပဲဘာရဘာဆိုလဲသူတို့ပဲအဲဟော်ဘီဟော်ဘီကောင်းပြီဘာရဘာနော်အခါခါနာမားရတဲ့နော်ဘာရဘာနဲ့ဘာနဘာနဲ့မတူဘာကွာလဲ အဲရအောင်နေနားငင်နေခွာတယ်မဟုတ်ဘူးเนาะဘာနေပါဆိုတာကပေါ်လို့နေအတူတွေ့ပြီးတော့ဖျားသခင်မှုတော်ကိုထိရောက်စွာဆောင်ရွက်ခဲ့တဲ့အဲသူဖြစ်တယ်ဒါပေမဲ့ဘာရပါကအဲ့ဒါမဟုတ်ဘူးဘုဇုလဲဘယ်လိုဟာမျိုးလဲဘာရပါက तू ကသေတန်ကြထားတဲ့လူပြီးရင် तू ဘယ်တော့သေရမလဲဆိုတာစောင့်နေတဲ့အချိန်မှာတည့်ရကြတော့လူတွေကိုပြည်လမ်းမင်းကမေးတယ်လေအဲ့ဒီနှစ်ယောက်ထဲမှာဘုသူကို หล่มเลยลูกเมေးได้အခါမှာလူတွေကလည်းတော်တော်ကိုဗုတ်ပေးကြတယ်ဘာလို့အေးလဲဘာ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 လို့អော်တော့ဘာလို့ဘာဖြစ်သွားလဲជីさんယေရှုအသင်မှခံခင်မှာပဲလေသေတံကနေลุกขึ้นยัดတော့သူอ่ะဘာတူလဲအဲ့တော့ဝန်တာเสียកောင်းလားမကောင်းအောင်လားเนาะတရားမဲ့ဥစ္စာမเทတော့ဘူးဆိုရင်တော့ဘလို့ဝန်တာเสียកောင်းလဲเนาะအဲ့ဒီဝန်တာจีนကို तू ย่าခဲ့ပြီမိเม ဘာပဲရခဲ့တာလဲ။ဘာကြောင့်အဲ့လိုပြောနိုင်လဲဆိုရင်။ကြည့်ကိုယ့်အကူကျွန်တော်ပြန်စင်စားကြည့်ပါ။ဘာရပနေရာမှာတင်ွင့်မယ်၊တင်ရောက်မယ်ဆိုရင်တင်ပဲဘာရီလုံးမယ်။ဟမ်။တင်တာဘာရပဖြစ်ခဲ့ရင်ပဲ။အဲဒါကြာဝန်စကားပြောပဲလို့နော်။တင်တာဘာရပဖြစ်ခဲ့ရင်ပဲဘာလုံးမယ်။ဟမ်။နည်းနည်းဝင်ကြည့်ပါအောင်ဘာရပနေရာ ไปลงมั้ยฮะ तू เปลืองเสียไม่คานหรออะน่ะจัง तू อ่ะลึกชิ้นยะละมั้ยหูล่ะ damage เบลือลึกชิ้นเลยอปอยอ่ะ तू กู तू อภิชก็นี่ไม่ลุกวุเนาะเตดังก็นี่ลุกไปมั้ย तू กู तू อภิชก็นี่ तू ไม่ลุกวุ အဲ့ဒါကြောင့်စမ်းစာမလိလာကြည့်ဘာဘဝကြီးတောက်လေးတခါဟာအကျဉ်းဆုံးခြုံွန်ပြီးပြောင်းလဲသွားတယ်တမန်တော်ရိုးနဲ့အတူတက်သေးခံနေဟိဆိုရဲဟာဘာတစ်ခုမှမရှိဘူးတင်းတောက်ကြီးဥပါရဘလုံးဝမပေါ်လာဘူးเนาะအဲ့တော့သူလွတ်သွားခြင်းသည်ဖះယဘုံတော်အတွက်လုံးဝမဟုတ်ဘူးဒီကနေ့ဆမ်ဝဲအောင်သွားပြီမဲ့ဖះယဘုံတော်မထင်ရှားတဲ့လူတွေအများကြီးရှိတယ်ပိုက်ဆံတွေချမ်းသာသွားပြီမဲ့ဖះယဘုံတော်မထင်ရှားတဲ့လူတွေအများကြီးရှိတယ် australia ရ <laughs> ောက်လာပြီမဲ့အယက်တော့ပို့လွှတ်လိုက်တာကြာနေတာပဲเนาะလေမြောင်ပေါ်မှာกระเดခွာတွေ့ရတယ်လေအယက်ပလင်းကိုအယက်လိုမขอဘူးဘာလို့ခေါ်လဲ spirit လို့ခေါ်တာအဲโอเคပဲဝိညာဉ်နဲ့ခက်ဆင်စင်လေเนาะเนาะဆင်အဲဒါဒီရောက်တဲ့ခါကျတော့ဒါဖျားပေးတဲ့ကောင်းကြီးဆိုပြီးတော့စော်ထည့်လိုက်တော့အဲ့တော့အဲ့လိုအပေါ်ယံရသွားတဲ့လူတွေကောင်းကြီးမင်္ဂလာတွေအပေါ်ယံခံစားသွားတဲ့လူတွေဘုရားဘုန်းမတင်ရှာ 皮亚宝木天下，老孙家罗爸爸妈妈都有表多啦呗。哎罗，皮亚都看见，今老如果爸妈偏的，第二孙要出来哒，老孙家罗爸爸妈妈都有些子马片来表多我们好。爸爸妈妈都有谁在家嘞？地板上的马片来表多我们好。爸爸妈妈都把我挂，所以一路表多我们好乎。这个罗皮亚都看见，包罗今老在的阿片的孙子的孙子天下拉不撇的，喏，多多嘞呗，多啊，宝样那看啥多少都撇嘞。OK，今老再见。 တကယ်ခံစ er ားသွားရတဲ့လူတွေကဲကြည့်ပါပညာရှိဘယ်နှပါးလဲဘယ်နှပါးလဲဘယ်နှမှာပါသလဲច័ន្ទစာမှာပညာရှိ ਆ ဘယ်နှပါးဖြစ်တယ်လို့မပြောဘူးเนาะဒါမဲ့ကျွန်တော်တို့က၃ပါးလို့바ဖြစ်လို့ပြောတာလေဆိုတော့လက်ဆောင်က바ဖြစ်လဲ၃ခုပါးတွေလဲလောက်ပါ ชวยเยลอบานเยมุรันเยเอออဲ့တ <noise> ော <noise> ့အဲ့ဒါကလက်ဆောင်၃မြေပြောပေးမယ်အဲ့လိုလက်ဆောင်တစ်ခုတည်းကို၂ယောက်깟ပြီးပေးတာလည်းဖြစ်ရင်ဖြစ်မှာပေါ့ပြောလို့မရဘူးเนาะဆိုတော့အဲ့တော့၃ပါးဆိုတာကကျွန်တော်တို့မှတ်ထားပါနဲ့ကျွန်တော်လည်းအဲ့တော့샤ជីတော့အကုန်လုံးကလည်း၃ယောက်ပုံတွေကြီးဝဲတွေ့တယ်တန်းအဲ့တော့နောက်ကတယောက်ကတော့꽌နေရလို့ပဲသွားထားလိုက်ပါတော့เนาะစားဖြစ်ပေါ့အဲ့တော့ဗယ်၂ယောက်ဆိုတာအရေးမကြီးပါဘူးအဲ့ဒီပညာရှိတွေ啊တဲ့သူတို့က တို့ကောင်းငင်ကိုကြည်နေတယ်ကြည်နေတဲ့ခါကျတော့ဖရဲသခင်တို့ကိုဗာနဲ့ပေါ်ပြတယ်ကျင်နဲ့ပေါ်ပြတယ်ကြည်စမ်းအဲ့တော့တို့ကနက်ခတာယာပညာတို့တတ်လာမတတ်ဘူးလားအဲ့ဒီနက်ခတာယာပညာတတ်တဲ့တတ်ချင်းဒီတို့ပညာတတ်ချင်းဒီဖရဲကိုတွေ့ဖို့ဖြစ်သွားတယ်အခုခင်မှာလေသိပ်ပါမညာရှင်နေအများကြီးရှိတယ်ပညာတွေတတ်လာတဲ့ခါကျတော့နှမျိုးနစားရှိတယ်တချို့ကပညာတတ်လာပြီဖရဲကိုပူတိသွားတယ်တချို့တွေကပညာလည်းတတ်လာ哦 ဖះအောင်မသိတော့နော်အခုအမေရိကအာကာတာသူရဲကောင်းနေအာကာတာရဲရောက်သွားတယ်ဖះသခင်ကိုချီးမွမ်းနေဗာဖြစ်ရောလေအာကာတာကနေပြန်ကြိလိုက်တော့ဩကဘာလေးကတေးသေးလေးအဲ့ကဘာရဲမှာမှာငါနေတဲ့မြို့ကတေးသေးလေးအဲ့မြို့ရဲမှာမှာငါအိမ်ထိုင်နေတဲ့အင်္ဂလိပ်ကတေးသေးလေးအဲ့အိမ်မှာမှာငါထိုင်တဲ့ကလထိုင်လေးကတေးသေးလေးအဲ့ကလထိုင်မှာမှာထိုင်တဲ့ငါကတော့ တကယ်ကတော့သူတိလီပါမမဟုတ်ပါလားဖရဲသခင်အကြည့်မြပါလားဆိုပြီးသူချီးမွမ်းသွားတယ်နော်မယုံကြည်သူကတော့အာဂါတာလည်းရောက်တော့ဟာမှမလည်းစန်းစာပြောလေကောင်းကင်မှာငါတကောင်းမှလည်းမတွေ့ပါလားအဲဆိုပြီးအဲ့ဒါနဲ့ तू က तू ကသူ့ကိုယ်သူတော်တော်မြင့်သွားပြီလို့ထင်သွားတယ်ဒါပေမဲ့ပညာရှင်တွေအများကြီးရှိတယ်နော်နက္ခတ္တဗေဒပညာရှင်တွေအများကြီးရှိတယ်အဲ့ဒီထဲမှာဒီပုဂ္ဂိုလ်တွေကတော့လေအဲ့ဒီပညာကြောင့်သူတို့ဘုရားကိုတည်သွားတယ် အခုကျွန်တော်တို့ပညာတွေတက်လာလေလေဖယားကတိဖို့ပဲဖြစ်တယ်။အဲ့တော့ဒီကျဲကြီးတွေ့တော့သူတို့သိတ်ဝန်းတာလေကျဲနောက်ကိုသူတို့လိုက်လာတယ်နော်။ပြီးရင်နောက်ဆုံးနန်းတော်မှာတွားဝင်မိတယ်နန်းတော်မှာအပြေမရှိဘူး။ကျဲကဆက်တွေ့တော့အဲ့ဒီကျဲတွေ့တော့သူတို့အယံဝန်းတာတယ်လို့ပြောတယ်။အဲ့ဒါကျဲတွေ့လို့ဝန်းတာတာမဟုတ်ဘူး။ဘာကြောင့်ဝန်းတာတာလဲ။ကျဲအားအထီးကမဟုတ်ဘူး။ဘာဖြစ်လဲ။အဲ့ဒီကျဲကဘယ်သူရှိကိုလမ်းပြလာလဲ။ကက်ဒင်ရှီစီလမ်းပြလာအခုထိုင်နေတဲ့ပုံကိုယ်လေးတွေကဘာတွေလဲ။ထိုင်နေတဲ့ပုံကိုယ်တွေကဘာတွေလဲ။ เจอรี่เนาะကျွန်တော်ฮอลลีวูดရောက်တော့အဲကြွားလိုက်အောင်မယ်เนาะဆိုတော့အမေရိကန်မှာအဲကယ်လီဖိုးနီးယားရောက်တော့ဟอลลีวูดမှာ Star Street တွားခဲ့เนาะ Star Street ဆ so AH ိုကဘ mm ာဝ hmm. မှာအရင်နာမည်ကြီးတဲ့ Star ဖြစ်တဲ့ပုံကိုဒီပေါ့เนาะရဲနာမည်တွေကိုရေးထားတယ်သူတို့နာမည်တွေပုံမှာကျွန်တော်တို့ခြစ်တော့နေနင်းခဲ့တယ်ပေါ့เนาะဆိုတော့အဲဒီ Stars ရ Star ကဘာကဘာကျော်ပုံကိုဒီပေါ့ Star တွေပေါ့ဒါပေမဲ့အဲဒီ Star တွေကဘာကိုမပြဘူးလေ တို့ကိုကြိတ်လိုက်ရင်ဖះကိုမမြင်တဲ့အပြင်ဖះဆိုတာရှေ့တောင်းမရှိရယ်လာလို့တောင်းဖြစ်သွားတယ်အခုဒီစတာတွေကိုကျွန်တော်တို့ကိုသူများကြိတ်ပြီးတော့ဟာဟာဝန်တာလိုက်တာဟေးဆိုပြီးတော့သူ့ကိုတွေးရင်ဖះကိုတွေးတာ ਨੇ အတူတူပဲလို့ခံစားဖို့အတွက်ဖះသခင်အလိုတော်ရှိတယ်နော်ကောင်းပြီဒီမှာအဲ့တော့ဒီကျယ်တွေ့တော့တို့တိတ်ဝန်တာတယ်ကျယ်เจ้าမဟုတ်ဘူးတို့ကိုနိုင်သခင်ရှုကိုတွေးသွားပြီးတော့ သူတို့ဘဝမှာပညာကမပင်းနိုင်တဲ့စိတ်ချမှုကိုရပြီးသူတို့ဝန်တာလွန်းလို့သူတို့မှာရှိတဲ့ lesson တွေကိုပေးပြီးတော့ lesson ပေးတာအဓိကမဟုတ်ဘူးเนาะဝစ်ပြူကိုကိုယ်ပြီးပြန်သွားတယ်။ငါတို့ရဲ့ဘုရားငါတို့ရဲ့ဘယင်ဆိုပြီးဝန်ခံသွားတယ်ဆိုတာတွေ့ရတယ်။နောက်ပြီးတော့ဒါကတော့ဘသူတွေဖြစ်နိုင်လဲ။တိုးရင်းနေ။တိုးရင်းနေကိုကြတော့ဘုရားဘုရားသခင်ကကြယ်တွေဘာတွေမပြပါဘူး။ แจป่ะเลยตัวพวกบ้ามาตึกทุซ้ํามาหมอกูเลยอ๋อละแจยี้เล้นเลยโหยดีๆแจยี้ทีนี้มีอ่าอะไรเตะก้าวนี่มาล่ะบ่ตะหลอกไปชื่อเนาะสอจนอโหดอนซ่าမျိုးมายောက်တော့อภวัยี้เตี่ยวก็จนอပြောเลยเนาะชีนลุမျိုးเรยะอเมยี้เตี่ยวก็เสียเตียห้อหยินป่วยဝင်เล้นๆห้อเนาะเด้จม้าโรอ่ะเด้ยูเรเด้เนาะเสียอเต้ပြောด่าออกดอกอุบมาเราไปถิ่นเตยด่าเด้เอราจองหื้อลุเตရှင်းๆเล้นๆပြောบ่สอเนาะ เอ่ออะคูดีโลหาวจะดีโทโทเร็งนี่โหจักรจ๋อเจ๋ยทวาปะลูกบ้ามากมะถูเนาะหาละเจ๋ยอีอ่ะละปูเนี่ยไปกว่าสอภิยเนาะเดละไปစဉ်းစားมาเออตรุจักรจ๋อบาหลွတ်ไหลเลยก๋องเงิมันหลွတ်ပြီးတော့ก๋องเงิมันလာစကားပြောလာမပြောဟူล่ะบาบาตาစကားเนี่ยပြောเลยเอเนาะก๋องเงิมันบาตาစကားဆိုတာหลุน้าเลย रे စကားเนี่ยไปပြောတာပါมาจอกจาเนี่ยลูกบาหลွတ်เลยပြောเลยเนาะน่ะจารย์เรา biger အပတ်ကတော့ကောင်းကင်မှာနေသင်းဆူသွားတယ်မမီးရယ်နော်ဒါမဲ့သူစားသူသူစားတာတော့ရှေ့မှာဆူသွားတဲ့ကောင်းကင်မှာနေကတိုးရင်းတွေကိုပြန်ကြောက်နေတဲ့ပုံပေါက်နော်သွားโอเคအခုဒီမှာတို့ကကောင်းကင်မှာပေါ်ပြဖယားကံကြီးကိစ္စမရှိဘူးကျွန်တော်တို့ကပညာမတတ်ရင်လေကျွန်တော်တို့နားလေနိုင်တဲ့နီးနဲ့ဘုရားကပေါ်ပြတယ်ရှင်ဖြစ်တယ်ယေရှုကြွားလာတာကကိုယ်ကကျွန်တော်တို့ကိုတိအောင်ကိုပေါ်ပြခြင်းဖြစ်တယ်နော် โซโรตรุเลอะยังวันตาပြီးတော့ဒီသခင်သွားတွေ့တယ်ပြီးရင်ဒီသခင်အเจ้าကိုပိတ်သမျှနေအကုန်လိုက်ပြောတော့လာအဲ့ဒါဝန်တာသွားတယ်လက္ခဏာဖြစ်တယ်ဆိုတော့တွေ့ရနော်က誒誒တွေ့誒တွေ့တုံနာဆွဲရဲ့မိမဘယ်နေပေါက်လေပေါ့ပြီးရောနော်အဲဟဟဲ့နာဟုတ်ကဲ့အဲဟုတ်ပြီတွေ့တုံနာဆွဲရဲ့မိမလာဖြစ်နိုင်ပါတယ်နောက်တစ်ခုက နော <ici> <an> ်ဒီမိမဟာမှာဝင်တော်မှုကိုပြုတ်နေပါလို့ဆိုရင်တူကိုမလုပ်လဲဟမ်ဆွဲခေါ်လာတယ်เนาะတချို့ကလဲမြေရောက် जा ကြတော့အဲ့ဒီရောက် जा ကိုကြတော့ဘာဖြစ်လို့ဆွဲမခေါ်လာတလေဆိုတဲ့ဟာလည်းရှိပါတယ်ဆွဲတော့ဆွဲမပါဘောရောက် जा နည်းနည်းကာတီတွေပဲတတ်ပြီးတော့ဒီကလစ်ထွားလာလဲဖြစ်ချင်းဖြစ်မှာဘာပြောလို့မရအောင်ထားလိုက်အဲ့တော့ဘာပဲဖြစ်ဖြစ်နော်တချို့ကလဲပြောတာဟာအမျိုးသမီးအခွင့်ရေးတမစန်းစန်းပြောကြတဲ့ခါမှာ အမျိုးသားကတော့ဘာလို့မဖန်းလာလဲအမျိုးသမီးပဲဖန်းလာလို့အဲ့တော့တခေတ်ဝမ်းယောက်ချင်းကိုအဲ့ဒီအမျိုးသားကမရသွားဘူးဘာလို့ပဲရသွားလဲအဲ့ဒါတခေတ်အမျိုးသမီးအခွင့်အရေးအစ်စစ်တရားเนาะဆိုတော့သူကအရာကိုဆိုးတဲ့အမျိုးသမီးဖြစ်တယ်ဆူပီးမယ်လို့အရာနှိမ်ကြပြီးတော့ဘသူမှသူ့ကိုမပေါင်းတင်းကျင်ဘူးခါးတဲ့ကိုเนาะအပေါင်းအဖော်မလုပ်ချင်ဘူးအခုเนาะကြံစည်စရှိ ကျွန်တော်တို့အဲ့လိုနာမည်ဆိုးနဲ့ရှိတဲ့လူတွေပြက်စီးနေတဲ့သူတွေဆိုရင်များသောအားဖြင့်ဖျားချောင်းလိုနေရမျိုးကိုမလာရဲဘူးဘာဖြစ်လို့လဲအေးလူကောင်းသူကောင်းနေသူတော်စင်နေကြတယ်မှာငါတို့ကမထိုက်တန်ဘူးလို့ထင်တယ်ဟုတ်လားသူတော်စင်နေသူတော်စင်နေလားကြောင်းသူတော်တွေလားအေးဆောရအခုကျွန်တော်တို့ပြန်စမ်းသပ်ကြည့်မယ်လို့ရှိရင်နော်တခ ình ရွှေအဲ့လိုမဟုတ်ဘူး အဲ့ဒီလိုဆိုးရွားနေကြတဲ့အချိန်ကြီးရောက်နေပြီမဲ့လေအဲ့ဒီအချိန်ကြီးတဲကနေဝမ်းမြောက်ချင်းကိုပေးတဲ့အရှင်ဖြစ်တယ်ဆိုတော့သူကအဲ့ဒီဝမ်းမြောက်ချင်းကိုရသွားတယ်ကဲကောင်းပြီဒါလည်းခမန်းကြည့်ပါဦးနော် Hero မင်းတော့မဟုတ်တော့ဘူးဒီဟာကအာဝမ်းမြောက်ချင်းကိုရသွားတယ်သူလေ အခွန်ခံမှတ်တယ်မဟုတ်ဘူးဟဲ့ရထားပေါ်မှာရထားပေါ်မှာလဲနေတာကိုပြောတာလားဟဲ့နော်ဟုတ်ပြီအေးဟမ်အဲအီသီယိုးပီးယားကအမကြီးဒါပေမဲ့လေသူခင်ရယောက်ျားဖြစ်ပင်မဲ့ယောက်ျားမဟုတ်တော့ဘူးဖြစ်နေအောင်လှုပ်ထားချင်းခံရတယ် no nen nen shi aw lou lai aw no so ro thuk kham ya jerushlim yoe la de phaya la shi kho de dam mai tu ba ma wam nyaw chin ma khan sa aw pyan ma chan sa phat de ba ma wam nyaw chin ma khan sa aw dam mai tu nao go phaya ba tu loat lai le လူအားတကယ်ဆာငတ်ပြီးဆိုရင်သူ့ကိုဝေငှမဲ့လူကိုဖျားပြင်းစင်ပေးထားတယ်ဖိလိပ္ပုယောက်လာတယ်ရှင်းပြတယ်သူနားလည်သွားတယ်ဘာသိလဲအော်ယေရှုကငါကြောင့်အသေးခံတယ်ငါ့ကိုကဲ့တဲ့အရှင်ဖြစ်တယ်ဆိုတော့သူတိသွားတော့ဘလို့ချိသူဝမ်းတာလဲဆိုတော့သိရင်တွိုင်းတွိုင်းနေလမ်းမှာပါတွေ့လဲရေလဲတွေ့ရောချေချင်ကိုကျွန်တော်ကိုအခုနှင့်ချင်းပေးပါနော်အခုကျွန်တော်ဒီမှာလည်းနေနေဂျုံလုံးကြော်ညာဝေမအောင်ပဲဒီဇင်ဘာ25ရက်နေ့ကျွန်တော်တို့ คริสต์มาสซีซันมาនិតชินเมงลาละสิบมาเลยเนาะไอ้និតชินเมงลามาอะคูจันเราនិតชินเมงลาขันยิเม้ตูก็รอกูอ๋อง묘ไทยผิดเด้เนาะビーยตะชาនិតชินเมงลาขันพุสิทธิ์แท้มาป략ทั้นซอตูมะแลอฉ่มมีจาแดมาปโยไนเด้เลยเนาะจันอะไรก็อาจารย์เป้เชินเลยซอตูก็วาหมยอกชินเนี่ยเนาะเอาบีๆแกกูอ๋อง묘ไทยอ่ะปลู่เลยซอเรานอกมาส่งทันจาบาเนาะซออะคูทีมา अच्छा 완벽칭떵떠왔네나오케이에라아이원떵칭네미미똔야도랑고똔데로됴바레오케이야바비게짱니고촨바메디짱바이크레오파야 တရားယေရမိပြောတာပါယေရမိကဘာပြောလဲဆိုတော့ကောင်းငင်ပို့ရရှင်ဖျားသခင်ထရဖျားအကျွန်ုပ်တွေ့တယ်နှုတ်ကပတရားစကားကိုကျွန်ုပ်အကျွန်ုပ်တွေ့တယ်ဆိုရင်အတိတ်ပဲကိုက तू ကဘယ်မှာတွေ့တာလဲအကြမ်းစာမှာတွေ့ခြင်းဖြစ်တယ်ကိုယ်တိုင်ဖတ်ရှုပြီးတွေ့တဲ့အခါမှာတွေ့တဲ့နှုတ်ကပတရားစကားကိုဘာလို့တလဲခံယူပါပီးတဲ့အဲ့နှုတ်ကပတော်ာကျွန်ုပ်အတွက်ဝမ်းမြောက်ရွှင်လန်းစရာ အကျောင်းဖြစ်တယ်တဲ့ညကိုမောင်တို့ဖျားသခင်နှုတ်ခတ်တော်မြများခံယူသွားဝမ်မြောက်ွှင်လန်းခြင်းရဲ့အနှစ်သာရကိုပို့ပြီးခန်းစားရမယ်เนาะစံစာဖတ်ဖို့အချိန်မရှိဘူးလို့တော့ဆင်ကျင်မပင်းနေအဲ့ဒါဘာနဲ့အတူတူပဲလဲဆိုရင်ဝမ်မြောက်ခြင်းမလိုခြင်းဘူးလို့ပြောတာနေအတူတူပဲเนาะအဲ့ဒီဝမ်မြောက်ခြင်းနှုတ်ခတ်တော်ဟာကျွန်တော်ရဲ့အသက်တာအတွက်ဝမ်မြောက်ွှင်လန်းစရာဖြစ်တယ်လို့အဲ့ဒါကျွန်တော်ထပ်ပြီးပြောခြင်းနေ ချိဗာကျန်းစာမှာချိတဲ့ခါကျတော့ဝမ်းမြောက်စရာကြီးအများကြီးတွေ့ရလိမ့်မယ်။နော်။ Okay. Now the chat. အဲ့ဒီချိန်မှာတပည့်တော်တွေကသင်ရှင်ရှုကပြောတယ်မင်းတို့အခွဋ်တည်းတည်းငါ့နာမအောက်ကိုအမိပြုပြီးတော့ဘာမှစုမတောင်းသေးဘူးတဲ့မင်းတို့စုတောင်းကြပါတဲ့ဘာအတွက်လဲဝမ်းမြောက်ဆရာအကြောင်းဘာဖြစ်စီဘူးလဲစုံလင်သွားစီဘူးဘုရားက full of joy ပေဂျနာအဲ့ဒီဝမ်းမြောက်ဆရာအကြောင်းစုံလင်သွားစီဘူးဆုတောင်းပါတဲ့ထိုတို့တောင်းရင်ရကြလိမ့်မယ်လို့ဂတိပေးထားတဲ့ဘုရားရှင်ဖြစ်ပါတယ်လို့နော်ဒါကြောင့်မလို့ ပြာဒကနေမွေလျောချင်းနှုတ်ကပတော်တိုင်းမွေလျောချင်းအပြင်တန်ရှင်သောဝိညာဉ်တော်ကပေးတဲ့ဝမ်းမြောက်ခြင်းကိုကိုယ်တိုင်းကန်စားပြီးဝမ်းမြောက်ခြင်းခံစားရတဲ့အသက်တာနဲ့ကျွန်တော်တို့ဆက်လက်ပြီးလျှောက်လှမ်းကြဖို့ဖြစ်တယ်လို့နော်ဒီနေ့နှုတ်ကပတော်အပြင်ဝေင့တိုက်တွန်းလိုပါတယ်